အတူတူနာမှာမင်းလေးရှိတဲ့ချိန်ပြည့်ပြည့်များနဲ့ရန်တွေခေါ်အခုလိုရင်ခုန်ရဆုံးချိန်လေးတစ်ခုဖြစ်တဲ့ first date ကိုတစ်သက်လုံးအမှတ်တရဖြစ်နေစေဖို့အတွက်ကောင်မလေးကနေပြီးတော့ရွှေရောင်အသေးတစ်ပင်စတန်လေးလာမှသွားတာပါကာလာကိုလည်းဘယ်တော့ကြည့်မရိုးတဲ့ရွှေရောင်ရဲ့အဖြူရောင်ရဲ့ကိုအဓိကထားပြီးတော့လောက်ခိုင်းထားတဲ့အသေးစတန်လေးဖြစ်ပါတယ်အပေါ်မှာလည်းရွှေရောင်နဲ့အဖြူရောင်ဆက်သလိုအောက်မှာလည်းရွှေရောင်နဲ့အဖြူရောင်လေးကို marble design နဲ့မင်းကဆက်ပြီးတော့လုပ်ပေးထားပါတယ် first date နဲ့လိုက်မယ်စာပိုက်လေးတစ်ခုတော့မင်းကရေးပြီးထပ်ပေးထားပါတယ်နာမည်ကတော့သူ့ရဲ့ကောင်လေးနာမည်အပေါ်မှာထားမယ်အသေးလေးတစ်ခုနဲ့အောက်မှာကျတော့သူ့ရဲ့နာမည်လေးကိုထည့်ထားမယ်ပေါ့နော်သူတို့နှစ်ခုရဲ့အောက်မှာ first date ဖြစ်တဲ့3လပိုင်း10ရက်နေ့2026ဆိုရယ် first date လေးကိုမင်းကတေချာလေးရေးပေးလိုက်ပါတယ်ဒီဘက်မှာကျတော့သူတို့နှောက်ရထားတဲ့ပုံလေးကိုထပ်မယ်ပြီးရင်ဆိုရင်တော့အပေါ်ကနေပြီးတော့နောက်ဆုံးပိတ်အထူလောင်းမှာပေါ့နော်ဒါလေးကတရက်ထားပြီးရင်တော့မနေ့ကျရင်တော့6ပြီးအဲ့တော့ကျမအောက်ကခုံလေးကိုအရင်ခွာမယ်လုံးဝလှပတဲ့ marble design လေးထွက်လာပါတယ်ဘေးပေါင်လေးလည်းရွှေရောင်တုပ်ပေးထားပါတယ်ဒီဘက်ကအသေးလေးကိုခွာပါမယ်အသေးပစ္စည်းလေးကလည်းပုံလေးနဲ့ရွှေရောင်နဲ့အရောင်မှလိုက်ဖက်ပြီးလာတယ်ပြီးတော့ဒီဘက်ကအသေးအကြီးကိုခွာပါမယ်အသေးကြီးမှာဆိုရင်လည်းလုံးဝပေါ့နော်အထူကြီးလောင်းပေးထားတဲ့ဘောင်လေးတွေကိုလည်းရွှေရောင်ထပ်ပေးထားတယ်ပြီးရင်တော့အခုလိုလေးချိတ်ပြီးတော့ stand လေးမှာတင်လိုက်ရင်တော့အရောင်လှပတဲ့အသေး stand လေးရပါပြီ